ကဲ FOD break တကြီးလို့မင်္ဂလာပါဗျာဆရာကြီးမင်းနိုင်ငံရဲ့စာအုပ်တွေ review ပြန်လုပ်ဖို့ကျွန်တော်ပြန်လာပါပြီဒီတစ်ခေါက်မှာတော့စာပလင်းနှင်းမောင်နဲ့တည်တော်သူတည်တုတ်တန်တို့သွားသည်ဆိုတဲ့စာအုပ်လေးကို review လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဟိုးရှိက review လုပ်ပေးခဲ့တဲ့စာအုပ်တွေက Professor Dr. Safewa Timeline နေရာဖြစ်ခဲ့ပြီးတော့ဒီတစ်အုပ်ကတော့တရုတ်တက်တနဆရာကြီးဦးကွန်တီရဲ့ Timeline အစစာအုပ်လို့လည်းပြောနိုင်ပါတယ်ဆရာကြီးမင်းနိုင်ငံရဲ့စာအုပ်တွေကတအုပ်နဲ့တအုပ်ကိုအဆက်ဆက်ရှိအောင်ရေးထားတာမလို့ကျွန်တော်တို့အရှိက review လုပ်ပေးခဲ့တဲ့စာအုပ်တွေကိုပြန်လည်ရှာဖွေဖတ်ရှုပေးဖို့ပြောချင်ပါတယ်ဗျာ။ဆရာကြီးရဲ့စာအုပ်တွေကတအုပ်နဲ့တအုပ်ဘလောက်ထိအချိန်ဆက်ရှိသလဲဆိုရင်ဆရာစိတ်ဖွာတိုင်းတိုင်းနဲ့ဥကွန်ဒီတိုင်းတိုင်းကိုဒီစာအုပ်လေးနဲ့ပဲချိတ်ဆက်ထားတာဖြစ်ပါတယ်။ကဲဒါဆိုစာအုပ်ကြောင်းကိုစလိုက်ကြအောင်ဗျာ။ဒီစာအုပ်ထဲမှာတော့မင်းညိုနဲ့မိုးညိုတို့ပြောပြတဲ့ကျင်နာမှုမရှိတဲ့သူ့မိတွေအကြောင်းကိုကျွန်တော်တို့ဆက်စုပ်ရင်ရှာဖွေဖတ်ရှုရမှာဖြစ်ပါတယ်။ဆရာကြီးမင်းနိုင်ငံပြောပြတဲ့မယားကြောင့်ယောဂါရှိတဲ့ယောက်ျားတို့အကြောင်းကိုလည်းဘူးတုဒအနေနဲ့သိရမှာဖြစ်ပါတယ်။မင်းညို့နဲ့မိုးညို့တို့မောင်နှမနှစ်ယောက်မိတွေးရဲ့စနစ်တွေနဲ့အဖေဖြစ်သူနဲ့ခွဲခွာရတဲ့အခါမှာခက်ခဲကြမ်းတမ်းတဲ့လောကဓာတ်ဇိုကြီးကိုဘယ်လိုကျော်ဖြတ်ကြမလဲ။ဥကွန်တီနဲ့မင်းညို့တို့ဘယ်နည်းပယ်ပုံတွေ့ဆုံကြမလဲ။ယောက်ျားကောင်းတစ်ယောက်ဖြစ်လာအောင်ဥကွန်တီကမင်းညို့ကိုဘယ်လိုတသနာတွေနဲ့ပြုစုပြူထောင်ပေးမလဲ။မင်းညို့တယောက်ကဥကွန်တီပြုစုပြူထောင်ပေးတဲ့အတိုင်းပဲယောက်ျားကောင်းယောက်ျားမြတ်တယောက်ဖြစ်သွားမလား။ဒါမှမဟုတ်သူ့ရဲ့ဘဝကဘယ်လိုဆက်ဖြစ်မလဲ။မင်းညို့တယောက်သူ့ငယ်ဘဝကနာကြီးစရာတွေကိုဘယ်လိုနည်းနဲ့ဖြည့်ရှင်းသွားမလဲ။ဂျိဆာနဲ့ရက်ရှ်ကူမာတို့ရဲ့တေဘော်တေဘက်ရဲဘော်ရဲဘက်ညီကွန်ရင်းမှာချစ်ကြတဲ့တန်ရောစင်တွေအကြောင်းကိုအန်အောပဲဖတ်ရှုရမယ့်စာအုပ်ဖြစ်တဲ့အပြင်ကျွန်တော်တို့ရဲ့ဇက်လိုက်ကျော်ကြီးစာပလင်းနှင်းမောင်ကတော့ဒီဇလန်နဲ့မှာအသက်ပြီးနဲ့ဘယ်လိုထိတ်တိုက်ရင်ဆောင်တွေ့ဆုံရမလဲ။ရန်သူတော်ကြီးဆရာစိတ်ဘွားကောဘသူ့ကိုလှုပ်ကြံလို့ဘလူကအသက်ပြီးပြီးချီခွဲစရာဇလန်ကြီးဖြစ်ပေါ်လာမလဲ။ဆုံးတော့ကြော်ကြီးစာပလင်းနှင်းမောင်တယောက်ဒီအမှုအပေါ်မှာဘလောက်ထိအောင်ပြီးဆက်နိုင်ရမလဲ။တပုအလိုမျိုးရှုပ်ထွေးပွေလီလာတဲ့အမှုကိုဖြည့်ရှင်းခဲ့တဲ့သူကဘသူဖြစ်မယ်ထင်လဲ။သူကကျွန်တော်တို့ရဲ့ဇက်လိုက်ကြော်ကြီးစာပလင်းနှင်းမောင်ပဲလား။ဒါမှမဟုတ်ဆရာကြီးမင်းနေကရဲ့ဇလန်ထဲမှာမြုပ်ထားခဲ့တဲ့အခြားသောဇက်ဆောင်ပဲလားဆိုတာကိုကျွန်တော်တို့ဖတ်ရှုရမှာဖြစ်ပါတယ်။ကျွန်တော်တို့တခုဝန်ခံချင်ပါတယ်။ဆရာကြီးမင်းနေကရဲ့စာအုပ်တွေကို review လုပ်ပေးရတာအလွန်တာဝန်ကြီးပါတယ်။အခုစာအုပ်လိုမျိုးဇလန်းဇက်ကွက်မြုပ်ွက်တွေအများကြီးပါတဲ့စာအုပ်ကို review လုပ်ပေးရတာပို့ပြီးတော့ခက်ခဲပါသေးတယ်ဗျ။ကျွန်တော်တို့ရဲ့ review အောက်မှာဆရာကြီးရဲ့လက်ရာတွေညွှန်းနှွမ်းသွားမှာတော့ကျွန်တော်တို့စိုးရိမ်မိပါတယ်။အဲဒါကြောင့်မလို့ကျွန်တော်တို့ရဲ့ review တက်စာအုပ်တအုံလုံးဖတ်မှပဲနားလည်နိုင်မှာဖြစ်လို့ဒီစာအုပ်လေးကိုဖတ်ပြအောင်ဖတ်ဖို့တိုက်တွန်းပြရစီဗျ။ဟုတ်ကဲ့စာအုပ်လေးရဲ့နာမည်ကတော့ Play Me Creepin ပြောသလိုတာတလုံးသေးပဲတုံးသွားတဲ့တေတော်သူဒီတုတ်တန်တို့သွားသည်ပဲဖြစ်ပါတယ်။ကျွန်တော်တို့နောက်ထပ်တစ်ခုမှာကြင်ပါသေးတယ်။အခုဆိုရင်ကျွန်တော်တို့ review လုပ်ပေးခဲ့တဲ့အစာအုပ်တွေကအများကြီးဖြစ်နေပါပြီ။အဲ့ဒီအများကြီးကလည်းစာပလင်းနှင်းမောင်နဲ့ Professor Dr. Safewa Timeline ရဲ့အစာအုပ်တွေပဲဖြစ်ပါတယ်။အဲ့တော့ဒီစာအုပ်ကိုမဖတ်ခင်မှာအရှိအစာအုပ်တွေကိုအရင်ဆုံးဖတ်ပြအောင်ဖတ်ပါလို့ကျွန်တော်အကြံပြုချင်ပါတယ်။ဘာကြောင့်လဲဆိုတော့ဆရာကြီးရဲ့အရေးသားတွေကဇာတ်လမ်းတစ်ခုနဲ့တစ်ခုကိုအဆက်ဆက်တွေရှိနေတာမလို့အရှိအစာအုပ်တွေကိုဖတ်ပြီးတော့မှပဲအခုစာအုပ်ကိုနားလည်နိုင်မှာဖြစ်လို့ပါ။အဲ့ဒါကြောင့်မလို့အရှိစာအုပ်တွေဖတ်ပြီးတော့မှပဲအခုစာအုပ်ကိုဖတ်ပါလို့ကျွန်တော်အကြံပြုချင်ပါတယ်ဗျာ။အားလုံးပဲပျော်ရွှင်သောနေ့ရက်ကိုပိုင်ဆိုင်နိုင်ပါစေ။ဒီဗီဒီယိုလေးကပရိသတ်ခြေတော်အတွက်တစ်စုံတစ်ခုခုရသွားရဲဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတွေအတွက် share သွားကြဖို့မမေ့ပါနဲ့နော်။စိတ်ဝင်စားစရာအကြောင်းမျိုးစုံအတွက်ကျွန်မတို့ရဲ့ YouTube Channel လေးကို Like and Subscribe ဒီခေါင်းလေးနဲ့တောင်းချဖို့လုံးဝမမေ့ပါနဲ့နော်။